အဆောင်အလျှောက်ကောင်းလို့ဆက်နွယ်ဆောင်လျှောက်ခြင်းကိုရတဲ့မြင့်မြတ်တဲ့ဖုံးကံရှိသူတွေတောင်မှတိုက်ခိုက်အနောက်အရှက်အခက်ခဲတွေကြုံလာရင်ကိုယ်စွမ်းဆောက်ကိုမသိတာဖြစ်လာတတ်ပါတယ်မမြင်အပ်တဲ့နန်းလောကမှာဆက်နွယ်ဆောင်လျှောက်ခြင်းရသောဖုံးကံရှိသူတွေဟာအနေထိုင်စည်းကမ်းရှိရပါတယ်ပြောဆိုစင်ကျင်ရတယ်နေထိုင်ပုံတန်ရှင်းရတယ်အပြောဆိုအပြုမှုကြံတန်းခြင်းမရှိရဘူးစိတ်ထားမမှန်တဲ့သူတွေကိုယ်နဲ့မကိုက်ညီတဲ့သူတွေနဲ့နီးစပ်စွာမနေရပါဘူးတချို့မှာငယ်စဉ်ကတည်းကမိဘတို့ကိုအိမ်မက်ပေးတယ်မိမိကိုယ်တိုင်အိမ်မက်ရတယ်အနားမှာတစုံတရာရှိတယ်လို့ထင်ရတယ်ထူးခြားမှုတစုံတရာပြချင်းကိုလည်းတွေ့နိုင်တယ်တခါတရံဖြစ်လာမဲ့အနာဂတ်ကိုအိမ်မက်မြင်ခြင်းအိမ်မက်ဖြင့်အသိပေးတတိပေးခြင်းဂါရမန္တန်ရွတ်ဖက်ရင်အစွမ်းထက်ခြင်းလောကရန်ကိုကြင်ကြံခံနိုင်ခြင်းအများအပြားကိုကအနစ်နာခံပေးဆက်ရခြင်းပေးဆက်ခြင်းဖြင့်ကူညီရခြင်းကူညီပေးထားခဲ့ရတဲ့သူတွေကကိုယ့်ပေါ်ပြန်ကူညီမှုမရှိခြင်းမနာလိုပြန်ဆိုင်တက်ခိုက်သူများခြင်းတိတ်ကံကြောင့်ကြိုတင်သိနိုင်ခြင်းခုဘွားကံကြောင့်ပါရမီဇက်လာခြင်းများရှိပါတယ်တချို့သူတွေဟာလိုအပ်ချက်ကြောင့်မြင့်မြတ်တဲ့နံလောကမှာဆောင်းလျှောက်ခြင်းရှိပေမဲ့လည်းဆောင်ရှောက်ကူညီမှုတိတာထင်ရှားစွာမရနိုင်တာကြောင့်ကို့အစွမ်းအစကိုမသိခြင်းတာမန်လိုပဲအမှတ်တမဲ့နေခြင်းဒီလူတွေဟာဖုံးကန့်အနေပိုင်းကိုရောက်လာရင်တိတာထင်ရှားပါတယ်ကိုတိုင်ကိုကိုကိုသိမြင်သူများထက်တော့မှအမှတ်တမဲ့နေတတ်ခြင်းကြောင့်တစုံတရာကိုကြိုတင်သိမြင်နိုင်ဖို့အခက်ခဲဖြစ်လာတတ်ပါတယ်အိမ်မက်နဲ့အတိပေးသတိပေးခြင်းကိုမရရှိခြင်းအိမ်မက်နဲ့ဆက်သွယ်ပေမဲ့လည်းအိမ်မက်နိုးရင်မှတ်မိခြင်းဒီရောင်မျိုးကိုကြိုတင်သိမြင်နိုင်တဲ့ပါရမီစွမ်းရှိသူတွေတောင်ဖုံးကန့်နေတဲ့အခါမှာအိမ်မက်နဲ့တတိပေးခြင်းဖြစ်တဲ့အပြင်ဒီထက်ပိုလာရင်အိမ်မက်ဝတ်တော်နဲ့မမမိနိုင်ခြင်းအိမ်မက်မရတော့ခြင်းစီးပွားရေးကျန်းမာရေးလူမှုရေးအခြေရင်အိမ်တော်ရေးအဘက်ဘက်ကညှန့်လာတယ်တစထိုးစိတ်ရှိပြီးတော့ပြောဆိုအနေထိုင်အပြုမှုတွေပြောင်းလဲလာတယ်စိတ်ဆက်လာတယ်တယောက်နဲ့တယောက်အမြင်မကြည်လင်တယောက်စကားတယောက်ကြားမရမိမိစကားမအောင်မြင်လောက်ကန်ကြက်စင်သမျှလွဲချော်အတွင်းခေါ်တွေဆုံးဖြတ်ရခက်တဲ့တွေးဟဖြစ်လာတယ်။ဘာသာရေးအရင်လိုလုပ်ဖို့ခက်လာတယ်။အကြောင်းတစ်ခုကြောင့်ပြက်ကွက်တယ်။အရင်ကထက်စိတ်ဆက်တယ်။ပြောဆိုကြမ်းတမ်းတယ်။စိတ်မကြည်လင်ဘူး။ဝမ်းငနဲ့အငဲလာတယ်။ဒါတွေဖြစ်တတ်ပါတယ်။ဒါကြောင့်ဘလို့အညံ့အခိုက်တွေဖြစ်ဖြစ်ကြာလာရင်အဆောက်မကန့်နိုင်ခြင်းပုတ်ခက်ခဲလာခြင်းရေရှည်မှာကိုယ့်ကိုယ်ကိုယုံကြည်မှုနည်းလာခြင်းစောင့်ရှောက်မှုရရှိခြင်းရှိမရှိတော့မှတန်တရားဖြစ်လာတတ်ပါတယ်။တချို့မှာအရာရာကိုအပြစ်တင်လာတတ်ပါတယ်အဆောင်အလျှောက်ရှိသူဖြစ်စေမရှိသူဖြစ်စေဖုံးကန့်နေခြင်းအကြောင်းတွေကိုရေရှည်လက်မခံသင်ပါဘူးဖုံးကန့်မြင်တဲ့အခါမှသာဆောင်းလျှောက်မှုအပြေဝါရတယ်ကုညီမဲ့သူပေါ်တတ်ပါတယ်ကံကောင်းခြင်းတွေရရှိမယ်အိမ်တော်မရှိသူတွေဖူးစာပဋ္ဌာန်းဆက်နဲ့စုံစည်းဖို့အကူအညီရမယ်စီးပွားရေးလူမှုရေးကျန်းမာရေးအခြေရင်အိမ်တော်ကြီးကံတွေတဖြည်းဖြည်းအဆင်ပြေလာမယ်ပျော်ရွှင်တာယာခြင်းများရှိလာနိုင်မယ်လို့ပြောချင်ပါတယ်